ဖို့ကြိုးစားလာနိုင်ပေမဲ့ကတ်အနိုင်ရဖို့ပဲများနေတဲ့မန်ယူပရိသတ်များလုံးပဲမင်္ဂလာပါများ Sport Zone Football Agent ကနေပြန်လည်ကြိုးဆိုပါရီမန်ယူကတော့ Chelsea ကိုနိုင်ရရှိခဲ့ပြီးဒီဘက်မှာတော့ Brentford နဲ့အဝေးကွင်းပွဲစဉ်ကိုဆက်လက်ရင်ဆိုင်သွားတော့မှာဖြစ်ပါရီ Brentford ကတော့ဒီရာသီမှာ9ပွဲမှာနိုင်ပွဲတစ်ပွဲရှုံးပွဲ3ပွဲတရေတစ်ပွဲရရှိထားပြီးတော့အဆင့်7နေရာမှာရှိနေတာဖြစ်ပါရီတိတ်ပြီးတော့ရလက်ကောင်းနေရမျိုးတော့မဟုတ်ပါဘူးFulhamကို 3-1 နဲ့ရှုံးခဲ့တဲ့ပွဲမှာဆိုရင်ကန်စီပိုင်းအားနည်းချက်တွေကအတော်လေးပေါ်လွင်နေခဲ့တာပါဒါပဲလည်းဖြစ်ချင်တော့မန်ယူကလည်းပလိုင်းပေါင်းနဲ့ဖားကောက်နေရတဲ့အသင်းဖြစ်ပါရီတိုက်စစ်ကတော့ခွင့်ဖန်တီးမှုတွေအားကောင်းလာပေမဲ့ကန်စီပိုင်းကတော့ Onana တို့လက်ထက်တုန်းကအတိုင်းပါပဲဒါကဒီပွဲမှာနှစ်သင်းပေါင်းဂိုးများမလားဆိုပြီးတော့တွေးလာမိစေတဲ့အချက်လည်းဖြစ်နေပါရီမန်ယူဘက်ကတော့ဒီပွဲမှာကွန်ညာနဲ့မောင်းတို့ပြန်လဲပေါင်းလာနိုင်မှာဖြစ်ပြီးတော့လေ့ကျင့်ရေးကွင်းမှာလည်းကွန်ညာကဂိုးဖန်တီးဆက်စကိုကဂိုးသွင်းယူခဲ့တာကြောင့်ဒီပွဲမှာဒီနှစ်ယောက်ကဘယ်လောက်အတွဲမိမိကစားနိုင်မလဲဆိုတာစိတ်ဝင်စားစရာကောင်းနေပါရီနောက်ထပ်စိတ်ဝင်စားစရာကတော့အန်ပူမိုနဲ့အသင်းဟောင်းပြန်လည်ရင်ဆိုင်ရတာဖြစ်ပါရီဘရက်ဖို့ကတော့သူတို့ရဲ့အိမ်ဝင်အားသာချက်ကိုပြေဝအသုံးချပြီးတော့ကစားလာဖို့များနေပါရီမန်ယူကိုလင်မြန်တဲ့တိုက်စစ်တွေနေပဲဒုက္ခပေးဖို့ချောင်းကစားသွားအောင်ပါနှစ်သင်းစလုံးခံစစ်ညံ့တာကြောင့်နှစ်သင်းလုံးကိုရရှိနိုင်ပါရီဒါပေမဲ့ပွဲရလက်ကတော့ပြတ်သားဖို့မရှိဘဲမန်ယူကပဲကတ်နိုင်သွားမယ်လို့ထင်မြင်မိကြောင်းပါများ Brentford 1 2 မန်ယူဆိုပြီးတော့ဖြစ်နိုင်ပါရီ